โอเคခုကျွန်တော်က layout inflator ရလာပြီဒီမှာ layout inflator layout inflator ကို my view holder class ကိုပို့ထားတယ် my view holder တက view object ဖြစ် item view လို့လမ်းဖမ်းထားတယ်အကောင်ပါရမှာလဲဆိုတော့အကောင်ကဒီ related layout ကိုရမှာအဲ့တော့ related layout ထဲမှာ file view by id ဆိုပြီးတော့ကျွန်တော်က icon ကိုရှာလို့ရတယ် text view ကိုရှာလို့ရတယ်အဲ့တော့လက်တွေ့တွက်ရှာကြည့်အောင်ကျွန်တော်က global object တစ်ခုဖြစ် private icon private image view icon icon လို့ပြောမယ် my လဲ private sdr stream ဟောပါဦး text view ဆိုပြီးတော့TIDI title လို့ပြောမယ်နှစ်ခုလုံး import လုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနီရောင်ပြရတဲ့နေရာမှာ order enter ထောက်နောက်တစ်ခုလည်း order enter ထောက်မယ်ပြီးရင်ကျွန်တော်ကလာပြီးတော့ဘာလုပ်ပေးလိုက်ရမလဲလား icon x equal to text unit cast text unit casting ဖန်ထားမယ်ပြီးရင်ကျွန်တော်ကဒီမှာလာပြီးတော့ item view ကတစ်ဆင့်ရှာမှာ item view ကမှကျွန်တော် layout inflator ကိုရလာမှာလားဒီ view ပေါ် object အဲ့တော့ item view. file view by id ကတော့ id.icon ကအဲ့လိုပဲကျွန်တော်ဒီမှာကြောက်ရလဲ TIDI title x equal to title tag view ကနေ casting ဖမ်းပေးရမယ်ပြီးရင် item view. file view by id r.id.title ကဲအဲ့တော့ကျွန်တော်တို့ကတော့ဟုတ်ပြီထင်နေပြီမြဲဒီမှာအမှားပြနေတယ် tag view မဟုတ်ဘူး icon က image view ကဲရပါပြီအဲ့တော့ရလာပြီဆိုကျွန်တော်ဘာလုပ်တော့မလဲဒီတန်ဖိုးတွေကိုအခုဘာလုပ်လိုက်ပြီဆိုတော့ကျွန်တော် cache file တိဆောက်ပြီးွားရေ cache နဲ့ကျွန်တော်လည်း inflator ကို inflate လုပ်လိုက်တယ်ရလာတဲ့ inflator အောက်မှာ view holder class ကိုလမ်းပေးတယ် view holder class ကဟာတဲ့မှာ parameter တခုဖြစ် view object အနေနဲ့ဖမ်းတယ်ရလာတဲ့ view object မှာ file view by id ဆိုကျွန်တော် icon လေးယူတယ်ရပြီဒါတစ်ချိန်မဲဝင်တင်ဖို့အလုပ်တစ်ချိန်မဲဝင်တင်ဖို့အလုပ်ပြီးွားရေဆိုကျွန်တော်ဘာလုပ်တော့မလဲဟိုဘက်က class ကနေပြီးတော့နောက်ဆိုကျွန်တော်ဒီဘက် class ကနေပြီးတော့လမ်းပြီးတော့ view တွေကိုလမ်းdata resource တွေကိုလမ်းပို့ပေးမယ်လမ်းပို့ပေးတဲ့ data resource ကို data model ကိုလမ်းပို့ပေးမယ်ပေါ့ကျွန်တော် powerpoint မှာရှင်းပြရတယ်ခဲ့တဲ့အတိုင်းလမ်းပို့ပေးတဲ့ data model ကိုဒီဘက်ကနေလမ်းဖမ်းရမယ်သူကကျွန်တော်က list ခုအနေနဲ့ဖမ်းရမယ် list ကမှဘာလဲလဲဆိုတော့ကျွန်တော်တို့ရဲ့ id နဲ့ item g and the id and then generator list ပြီးရင်သူ့ကို data လို့နာမည်ပေးထားမယ် x equal to ဆိုပြီးတော့ new array list တစ်ခုဖြစ်ကြောင်းမကြေညာဘဲနဲ့ collection.empty list ဆိုပြီးတစ်ချက်ထားရမယ်လောတဲ့အချိန်မှာတူက MEM PTY MTLIST list empty list ကိုအနေနဲ့ရှိနေမယ် good list ကိုကျွန်တော် import လုပ်ပေးရမယ် import class ပြီးတော့မှကျွန်တော်ဒီ data တွေကိုတန်ဖိုးတွေထည့်သွင်းတော့မယ်တန်ဖိုးတွေထည့်သွင်းဖို့ပုံမှန်လာလို့ sorry တန်ဖိုးတွေမထည့်သွင်းခင်ဒီဘက်က constant and data ကိုဒီဘက်ကလမ်းခေါ်ပါလိမ့်နော် draw fragment လမ်းခေါ်ရင်ကျွန်တော်ဘာပေးထားလဲ number 1ကကျွန်တော်တို့ပေးထားတာက context ပေးထားတယ် number 2နောက်တစ်ခုပေးဦးမယ်တူကဘာလဲဆိုတော့ list နဲ့ item generator type နဲ့hey data ကိုလှမ်းပေးလိမ့်မယ်အဲ့တော့မှကျွန်တော်က global data ကိုမှ local data ပြောင်းပေးမယ်အဲ့တော့ global disk.dat data x equal to local data လို့ local data ကို sorry global data ဖြစ် assign ပြန်လုပ်တဲ့တဘောအောက် cancel ဘာတွေနှိပ်တာလဲ save ကိုနှိပ်တာအဲ့တော့အဲ့ဒီအချက်ပြီးသွားပြီဆိုကျွန်တော်တို့က on file view holder ကိုလာမယ် on file view holder ကကျွန်တော်တို့ list view တွေအားလုံးကိုတိဆောက်ပေးမှာကျွန်တော်ကဟဲ့ဒီ on create view holder က view holder object ကိုပဲတိဆောက်ထေးတာ view holder object ကိုတိဆောက်ပြီးတော့ cache လုပ်ထားတဲ့ my holder ထဲမှာ icon တွေရောဟဲ့ဒီက inflator object ကိုရောအဲ့တော့ကျွန်တော်တို့နောက်တစ်ဆင့်ကျတော့ဒီ on file view holder on bind view holder မှာအလုပ်လုပ်ရမယ်အဲ့တော့ on file view holder မှာကျွန်တော်တို့က item g and item generator ရဲ့ current ဆိုတဲ့ current current ဆိုတဲ့ object ကိုတိဆောက်မယ်ပြီးရင်သူ့ကိုကျွန်တော်က data.get ဆိုပြီးတော့ဘာနဲ့လမ်းပေးမလဲ position နဲ့လမ်းပေးလိုက်မယ်အဲ့တော့ position ဆိုတော့ data.get position နောက်ဆို item generator ထဲမှာကျွန်တော်စာရင်းတွေအခု100လောက်ထည့်မယ်100လောက်ထည့်လဲသူက item generator ရဲ့ position တိုင်း100ထဲက position ကိုလမ်းယူလိမ့်မယ်ဥပမာ5ဆိုရင် item number 5ကိုယူလိမ့်မယ် icon number 5 title number 5 6ဆိုရင်လည်း icon number 6 title number 6ယူလိမ့်မယ်ကဲအဲဒါဆို item generator ကျွန်တော်စီမှာရလာပြီအဲ့ဒီ item generator ကိုအသုံးအဲ့ဒီ item generator ရဲ့ object ဖြစ်တဲ့ current ကိုအသုံးပြုပြီးကျွန်တော်တို့ရဲ့ holder ဒီမှာတော့ကျွန်တော်တို့ my view holder တွေရယူတာ holder.icon.icon icon.set image im image resource ဆိုပြီးတော့ဘာကိုလမ်းပေးမလဲဆိုတော့ CURI ရဲ့ current.item id icon id လို့လမ်းပေးမယ်ဟုတ်ပြီเนาะဒါဘာလုပ်လိုက်တာလဲကျွန်တော်က current position ရလာတဲ့ icon ဖြစ်တဲ့ hey icon id ကိုကျွန်တော်တို့ရဲ့ holder icon ရဲ့ဓာတ်ပုံဖြစ်တက်မှတ်လိုက်တာ id ကနေပြီးတော့ image set image resource method ကိုအသုံးပြုပြီးဓာတ်ပုံဖြစ်တက်မှတ်တယ်အဲ့လိုပဲ a1d ရဲ့ holder.title.subtext ပေါ့ subtext စကြောဘာဖြစ်မလဲ curi ရဲ့ current.title ပေါ့ဗျာเนาะ
good အဲ့တော့ကားရရလာမယ်အဲတန်ဖိုးတွေကိုပေးပြီးသွားပြီဒီကောင် void ဒီမှာကျတော့ကျွန်တော် return ပြန်ပေးရမယ်ဒီမှာကျတော့ get item ကောင် item တစ်ခုရှိလဲဆို data.size ပေါ့ဗျာအဲ့တော့ okay list view ရဲ့အရွယ်အဲတန်အရွယ် list view ထဲမှာ element ဘယ်နှခုပါလဲယူခြင်း data.size ဆိုရင်ရပြီလေနော်အဲ့တော့ navigate ကျွန်တော် draw fragment class ကိုတစ်ချက်ပြန်သွားမယ် draw fragment classဒါမျိုးဆိုနည်းနည်းလေးရှုပ်တယ်เนาะဒါပေမဲ့တကယ်တော့လွယ်လွယ်လေးပဲနံပါတ်1က list view နဲ့ပတ်သက်တဲ့တင်ကန်းသားမှာအခြေခံကောင်းကောင်းရှိရမယ်မရှိခဲ့ဒီတင်ကန်းသားကခက်နေဦးမှာပဲနံပါတ်2အချက်ကတော့မိတ်ဆွေတို့ recycle view ကိုရင်းနှီးအောင်အချိန်ချင်းကြည့်ရမယ်ဘယ်သူကနေဘယ်သူကိုပေးတာလဲဘယ်ဒီမှာ constructor တိဆောက် sorry generate argument တိဆောက်တယ်သူကမှ return data type ပြန်ဖန်တယ် return ကိုဘယ်သူက sorry return data type နဲ့ on create view မှာ return ပေးထားတယ်အဲ့ return ပေးတဲ့ data ကိုဒီကောင်ကယူမှာဘာကြောင့် return ပေးခိုင်းတာလဲဆိုတော့ဟာဒီမှာon create view ဟိုတာကဒီမှာရှိတဲ့ cache file ကိုလိုက်ယူပြီးအလုပ်လုပ်မှာနောက်ကျရင်ကျွန်တော်က inflate တွေအချိန်ချင်းလုပ်ဆရာမလို့တော့တလို့ file view by id လည်းအချိန်ချင်းတတ်မှတ်ဆရာမလို့တော့ဘူး number 1အချက်ကျွန်တော်ဒီဘက် on draw fragment ကိုသွားမယ်သွားပြီးတော့ recycle view တတ်မှတ်ပြီးတော့လို့ပဲ cws to and custom hdpd add data ကိုတတ်မှတ်မယ်နာမည်ကို add data လို့ပဲနာမည်ပေးမှာပဲ custom add data ကို import လုပ်ပေးရမယ်ပါနာမည်မှားလို့လည်းမသိဘူး custom add data there we goအဲ့တော့ custom adapter ကိုမှကျွန်တော်ဒီမှာလာပြီးတန်ဖိုးပြတ်ပန်ရမယ် adapter adapter x equal to ဆိုပြီးတော့ကျွန်တော် new custom adapter တန်ဖိုးနှစ်ခုလမ်းပေးရမယ်မိတ်ဆွေတို့တည်ထားမိလိမ့်မယ်ဒါတွေကကျွမ်းနေလောက်ပြီတန်ဖိုးနှစ်ခုကဘာလဲ context list generator အဲ့တော့ we go အဲ့တော့ context နေရာမှာကျွန်တော်ဘာကိုပေးလိုက်မလဲဆိုတော့ကျွန်တော်တို့ရဲ့ cat activity ကိုပေးလိုက်မယ် item generator ကြတော့ကျွန်တော်တို့ဘာကိုပေးရမလဲ list view တစ်ခုပေးရမယ်အဲ့ list view က item generator data type ဖြစ်ရမယ် item generator type ဖြစ်ရမယ်ပေါ့အဲ့တော့ကျွန်တော်တို့ပြန်တာနည်းနည်းရှိတယ်ဒီမှာခဏရက်ထားပြီးရင်အောက်မှာ line method တစ်ခုတည်ဆောက်မယ် public void get dd data while လို့မထားဘဲနဲ့ကျွန်တော်တို့ကပြန်ပေးမဲ့ data တန်ဖိုးကို list list void wp sorry list item generator item generator type လို့ပြောလိုက်မယ် account return ပြန်ပေးမယ်ပေါ့အဲ့တော့ဒီမှာ import ချက်လောက်ထားမယ်လောလောဆယ် return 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 နားလို့ထားမယ်အမှားမပြအောင်လို့ good အဲ့တော့ get data မှာမှတ်တမ်းမှာကျွန်တော်တို့မလုပ်ပါလဲ number 1အချက်က array တွေဖန်တီးမယ် integer data type array name ကိုကျွန်တော်က iso_icon လို့ပဲအလွယ်ပေးလိုက်မယ် icon array ကဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ရဲ့ဓာတ်ပုံလေးကိုယူမှာဓာတ်ပုံလေးကအများကြီးရှိရကျွန်တော် my အော်တပ်ပုံတပ်ပုံပဲသုံးရမယ် r.drawRibbon.drawRibbon. number ကို i my icon လို့ပဲပေးမယ်ပြီးရင်ကျွန်တော်အဲ့ my icon ပဲဆွဲချမယ်သုံးလေးချင်းတကယ်တော့မိတ်ဆွေရဲ့တပ်ပုံတွေအများကြီးသုံးလို့ရတယ်ကျွန်တော်ကတပ်ပုံတွေအများကြီးမသုံးချင်လေလို့အဲ့ဒီ၄ပုံပဲသုံးဒီတပ်ပုံကိုပဲ၄ချင်းသုံးထားလိုက်မယ် good နောက်ဆုံးတစ်ခုမှတကောင်မပါဘူးမပါဘဲနောက်တစ်ခုကကြတော့ကျွန်တော်တို့က sqrt string array တည်ဆောက်မယ်ဒီကောင် time ထဲ tintles time ထဲအတွက်သူ့ကိုကျွန်တော်တို့က array initialization method သုံးပြီးတော့array တက်မှတ်မယ် number 1က ajax check ဒါနောက်ပိုင်းကျွန်တော်ထွက်မယ် php စာအုပ် what deployment စာအုပ်ပေါ့ဗျာ ajax js1 json ပြီးရင်ကျွန်တော်က php ပြီးရင်ကျွန်တော်က mysql ဆိုပြီးတော့ဗားရရဲ့၄ခုပါမယ်စာအုပ်ထဲမှာကြည့်ပြီးရင်ကျွန်တော်က for loop တုံးပြီးတော့ integer data i က0 i less than i con icon dot lamp ဆိုပြီးတော့ကျွန်တော်ပြီးမယ် i con icon dot lamp ပြီးရင် i++ ဆိုပြီးတော့ loop ပတ်မယ်ပြန်ကြောဟာလူပင်ပတ်ပြီးဘာလုံးပါလဲကျွန်တော် item generator ရဲ့အထက်မှာအဲ့တော့ id ရဲ့ item generator တိုင်း item generator sorry ဘာလိုက်ရေးရေးတော့ item generator item gen generator gen e or a ဒီက generator x equal to ဆိုပြီးတော့ new item generator တရားဝတ်ကိုပြီးတော့ကျွန်တော်က list view တစ်ခုကို return ပေးမှာမလားအဲ့တော့ list view တစ်ခုကိုအပေါ်မှာလာတိဆောက်လိုက်အောင်အာလောက်တာတွေကနည်းနည်းများတယ်မိတ်ဆွေအသေးသေးတစ်ခုတစ်ချက်စီကြည့်မှရမယ် item generator oh align wow what the heck is going on item generator data type နာမည်ကိုကျွန်တော်က inf info လို့ပြီးလိုက်မယ် x equal to new array new array list item generator data type နဲ့သူကိုဝင်စားခွင့်ပေးကတ်ထားရင်အလုပ်ဖြစ်သွားပြီ array list ကို import လုပ်ပြီးလိုက်မယ် import class okay ပြီးတော့မှကျွန်တော်တို့ကဟိုက်မှာလာတဲ့ CURI စကားမဟုတ် GNEID generator.icon ID ကိုကျွန်တော်တက်မှတ်မယ် icon ID x equal to ဆိုပြီးတော့ဘယ်ရလာတဲ့ icon ID လဲအပေါ်မှာရှိတဲ့ icon ကျွန်တော်တို့တိဆောက်ခဲ့တဲ့ icon array တွေက i ကိုတက်မှတ်ပေးလိုက်မယ် there we go အဲ့လိုပဲ GNEID generator.title ကိုလည်းကျွန်တော်တို့တက်မှတ်မယ် x equal to titles အခု array တော့ title titles
ထိုက်တဲ့ iron ပေါ့ဗျာเนาะဒါဆိုရင်ကျွန်တော် generator iron ကိုထည့်ပြီးွားပြီ tighter ထည့်ပြီးွားပြီဒါဆို generator ကfully functional ဖြစ်သွားပြီအဲ့ဒါဆိုရင်ကျွန်တော်ဘာလုပ်တော့မလဲဒီကျွန်တော်တို့ရဲ့ info.addx ဆိုပြီးတော့သူတွေကိုထည့်ပြီးတော့မယ်ဘာနဲ့ဘာအောင်လဲ icon နဲ့ title ကိုဒါပေမဲ့ကျွန်တော်က icon နဲ့ title ကိုထည့်လို့မရဘူး info ရဲ့တောင်းနေတဲ့ဒီ data က item generator အဲ့တော့ကျွန်တော်က item generator ရဲ့ object ဖြစ်တဲ့ gendrity ကို generator ကိုထည့်ပြီးလိုက်မယ်ပြီးမှကျွန်တော်ကဘာကို return ပေးမလဲဆိုတော့ဟာဒီ info ဖြစ်တဲ့ list ကို return ပေးလိုက်မယ်အဲ့ဒီ return ပေးတဲ့ method ဖြစ်တဲ့ get data ကိုဒီကနေလာပြီးတော့ gdget data လို့ခေါ်လိုက်တာ ਨੇ everything is up and running အားလုံးအဆင်ပြေသွားမယ်အဲ့တော့ကျွန်တော်ခဏရက်မယ် journey motion ကို run ထားမယ်ခဏရက်ပြီးတော့ run လို့ပြီးွားတာ ਨੇ မိတ်ဆွေတို့ကိုပြန်ပြီးတော့တင်ကမ်းသားဆက်မယ် function okay journey motion ကစ run နေပြီ run မပြီးသေးဘူးဒါပေမဲ့ကျွန်တော်ကဘာလို့ရဲ့ဟိုမပြီးသေးဘူးနဲ့အဲပြန်ပြီးတော့ resume လုပ်လိုက်တာလဲဆိုတော့ကျွန်တော်ကလုံးဝမပြီးသေးတာအဲ့တော့ item generator ကိုရလာပြီ editor မှာလဲကျွန်တော်ကတန်ဖိုးဟာမှာလှမ်းပို့ပြီးွားရဲ့ editor execute new custom editor အဲ့ editor မှာကျွန်တော်ဘူးရဲ့တန်ဖိုး recycler.sadapter ဆိုပြီး editor ရဲ့တန်ဖိုးadapter ကိုပေးရမယ်ဒီလိုပဲကျွန်တော်က recycle view မှာ layout manager တက်မှတ်ရမယ်ဖြစ်တဲ့အတွက် recycle view.sat layout manager rct.sat l1 layout manager new line linear layout ပဲကျွန်တော်ထားမယ် linear layout.layout manager သူ့ကိုကျွန်တော်က add context ပေးရမှာဖြစ်တဲ့အတွက်ကြောင့် get activity ဆိုပြီးကျွန်တော်ရဲ့ context ကိုလမ်းပေးထားလိုက် go ဒါဆိုရင်တော့ looking everything is up and runningအဲ့တော့ကျွန်တော်မှာ change motion setting ဖြစ်ပြီလားဖြစ်ပြီအဲ့တော့ကျွန်တော်ခဏရက်ပြီး compile လုပ်မယ်ဘာကြောင့်လဲဆိုတော့ save တစ်ချက်နှိပ်ပြီးတော့ကျွန်တော်က hello compile လုပ်လိုက်ရင်နည်းနည်းကြာမှာဖြစ်တဲ့အတွက်ကြောင့်ခဏလေး resume okay အဲ့ကျွန်တော် run လိုက်ပြီတော့ဒီမှာပြန်လာနည်းနည်းရှိနိုင်တယ်ဘာကြောင့်လဲဆိုတော့ head ဒီမှာ runner success ဖြစ်သွားပြီတဲ့အဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်ကြအောင်ကြည့်လိုက်မယ် all agent တို့ json တော့ရနေပြီเนาะပြန်လာနည်းရှိနိုင်တယ်ဆိုတော့ကျွန်တော် free item generator တို့ကအရောင်မိန်နေလို့အဲ့တော့ဒီမှာ agent တို့ json တော့ရသွားတယ်ဒီ style ကတော့အမှန်ဆုံး style ပဲခဏကြာရင်မိတ်ဆွေတို့ကျွန်တော်လက်ခဏမဟုတ်အခုပြပြပေးမယ်အဲ့တော့ဒီ style ဘလောက်မှန်လဲဆိုတော့ကျွန်တော်က iconography တွေ typography တွေအကြောင်းမတော်သေးပဲနဲ့ပြီးတော့ key line တွေအကြောင်းမတော်သေးပဲနဲ့နောက်သင်္ကန်းက key line တွေတော်မှာအဲ့တော့ကျွန်တော်တို့ item 4ခုပဲထည့်တာ item 100 200လောက်ထည့်ကြည့်အောင်အဲ့တော့ item 100 200လောက်ထည့်မယ်ဆို item generator oh sorry draw fragment ကိုတော်မယ်တွားပြီးတော့ icon.land လို့ကျွန်တော်ဒီမှာထားထားရှိရဲ့မိတ်ဆွေတေချာကြည့်တော်ညကြည့်လျင် gap data ဆိုတဲ့ method ထဲမှာရှိတယ်ဒီမှာ icon.land ကိုတွေ့ရလိမ့်မယ် icon.land ဟိုဘက်ကကျွန်တော်က sound light ဆိုပြီး200လို့ထည့်လိုက်မယ်အဲ့တော့အဲ့နေရာကိုမှကျွန်တော်တို့ဘာလုပ်မလဲဆိုတော့အဲ့နေရာအတွက်ဒီမှာ item အပြည့်မရှိတော့ item divide by item နဲ့စားမဲ့တန်ဖိုးပေါ့ဗျာဘယ်လောက်နဲ့စားမဲ့တန်ဖိုးလဲကျွန်တော်တို့က200ဆိုတော့ic1x icon.land နဲ့စားမဲ့တန်ဖိုးစားရမဟုတ်စားကျွင်းရလက်ပြောတာเนาะအဲ့ဒါဟိုဗာလဲနာမည်တော့မေ့နေပြီ title ရဲ့စားကျွင်းရလက်ကိုလည်းရှာမှာဖြစ်တဲ့ကြောင့်အဲ့ရလက်အတိုင်းပြေးမယ်လို့ပြောလိုက်အဲ့ဒါ save ပြီးပြန်တော့တစ်ချက်လုပ်လိုက်ရင်ဒီတစ်ခါတော့မြန်မယ်ထင်တယ်ပြီးရောအခု200သာပေါ့ဒီတစ်ခါကကြတော့ဒီကောင်ကကျွန်တော်တို့က modular ရှာတာလေးเนาะ modular ဆိုစားကျွင်းစားကျွင်းအတိုင်းတန်ဖိုးပြီးမှ100 200 1နဲ့စားရင်စားကျွင်းရင်1ပဲပေါ့ဟော1ပဲမဟုတ် zero လားမတစ်ချက်တွားမယ်တွားရင်တန်ဖိုးတွေအများကြီးရလာပြီဒီမှာကဲအဲ့တော့တန်ဖိုးတွေအများကြီးရလာပြီဆိုတော့မိတ်ဆွေတို့ကျွန်တော်တစ်ချက်မဖြစ်မနေပြရမယ်အဲ့ဒါဘာလဲဆိုတော့ hey locker set တန်ဖိုးပဲကျွန်တော်မိတ်ဆွေတို့ပြောခဲ့တယ်ဟာမှာလာပြီးတော့ဒီ layout inflator ကိုတစ်ချိန်ပဲခေါ်ရလို့ပြောရတယ်တစ်ချိန်တော့မဟုတ်ဘူး screen တစ်ခုစာပဲခေါ်ရလို့ကျွန်တော်ပြောခဲ့တယ် hey layout inflator ကိုကျန်တဲ့အချိန်တွေကျရင် layout inflator method ကိုမခေါ်ဘဲနဲ့ cache ဖြစ်တဲ့sorry android studio ရဟန်နော်cache ဖြစ်တဲ့ my view holder class ကနေယူမယ်လို့ကျွန်တော်ပြောခဲ့တယ်အဲ့ဒါကိုကျွန်တော်လက်တွေ့အခုပြပေးမယ်မိတ်ဆွေတို့ခဏလေးစောင့်ဒီမှာဟိုဥစား address to you hand one လို့ post ရပြီ post လောက်ဆီမလို့အဲ့တော့ဘာလို့မလဲဆိုတော့ကျွန်တော်တို့ကမိတ်ဆွေတို့ဟဲ့ဒီကောင်တစ်ချိန်နဲ့ခေါ်ကြအောင် screen စာပဲခေါ်ကြအောင်တက်တယ်ပြမယ်ဒီကောင်ပြီးနောက်ပိုင်းကျရင်ကျွန်တော် hey cache ဘက်မှာရှိတဲ့ဒီတန်ဖိုးတွေအားလုံးယူသုံးသွားတယ်နောက်ချိန်သွားပြီးတော့အချိန်ကြာစရာဖြစ်တဲ့ကျွန်တော်ဟိုမှာ powerpoint တင်ခန်းသမားပြောလို့ဟို view ဖြစ်အောင် view generate လုပ်ချင်းအကြီးလုပ်ငန်းစဉ်အကြီးကိုမလုပ်တော့ဘူးဒါကိုပြဖို့တော့ကျွန်တော်ဘာလုပ်ရမလဲမေးဆွေတို့အားလုံး glob.d ဆိုပြီးတော့ခါမ log.dဒီဆိုပြီးတော့ debug max တခုပို့မယ် wfer wifi debug လုပ်မယ်ကောပြီးတော့ကျွန်တော်က med th show d
t method x are you an ing run နေပေါ့ are you an ing run နေလို့ပဲပေးထားမယ်ဘာမှတ်တယ်လဲဆို on create view ဟုတ်တာ on create view ဟိုတော့ method x1 နေ okay အဲ့လိုပဲသူဘယ်နှချိန် run လဲဆိုမယ်ဆိုတရားကြည့်တယ် script တစ်ခုစာပဲ run နေအခု200လုံးစာသူမ run script တစ်ခုစာဆို item ဆယ်ခု25ခုပေါ့အဲ့လောက်ပဲ run နေမယ်ပြီးရင်ကျွန်တော်ဒီကောင် run တိုင်းမှာလဲ log out log output ထုတ်ထားမယ်အဲဒီလိုပေါ့ဗျာကြားတဲ့နေရာမှာထုတ်ရပါတယ်ကဲတို့ကြတော့ on by view ဟိုတာအဲ့တော့ကျွန်တော်ပြောချင်တဲ့အချက်အဓိကအာတာချက်က on recycle view အာတာချက်ကသူကတစ်ခေါက်အလုပ်လုပ်မယ် inflator ကိုပြီးရင်ကျွန်တော်က inflator ရဲ့တန်ဖိုးရော view နှစ်ခုရဲ့တန်ဖိုးဖြစ်တဲ့ item ရော icon ရော title ကို cache file အဖြစ် cache data အဖြစ်တူလောင်ထားလိုက်တယ် run run time မှာပဲပြီးရင်လိုအပ်တဲ့အခါကျရင် on by view ကိုခေါ်တိုင်းမှာခေါ်တုံးတော့တယ်ပြောချင်တာဒါမျိုးနှစ်ချိန်မခေါ်ဘူးအဲ့တော့ဟုတ်တော့အဲ့လိုပဲ icon နှစ်ချိန်သုံးနှစ်ချိန်မဟုတ်ဟို screen တစ်ခုစာထပ်ပို့မခေါ်အောင်အဲ့တော့ let it လာပြီး run ကြီးမှာပဲတည်တာတော့မယ်ပြောနေတာဆိုင် bn run တစ်ချက်လုပ်မယ်ကျွန်တော်ဒီမှာလာပြီး filtering out နည်းနည်းလုပ်ရမယ် filtering out ဆိုတော့ no filter add configuration ဆိုပြီးတော့အဲ့မှာကျွန်တော် lot tag ကို wanf ya wifi လို့ပြောပြီးတော့ okay ဆိုပြီးစောင့်ကြည့်မယ်ပြီးရင် run ပြီးလားမပြီးလားခဏလေး execute ခဏဆောင်ပြီးရပြီ journey motion နဲ့ run မယ်လို့ပြောမယ် run တာနဲ့ mouse တွေဒီမှာတတိထားကြည့်ရအောင်ကျွန်တော် local output ကိုဖန်ထားတာလာပြီးစတင် run တာနဲ့ mouse တွေကြည့်လိုက်ဒီမှာအပေါ်မှာပြတာ on create view holder method is running on by view holder method is running on create view holder on by view holder on create ခေါ်ပြီးမှ on by view ခေါ်တယ်ဒီ on create တစ်ခေါက်ခေါ်မယ် on by view တစ်ခေါက်ခေါ်တယ်အဲ့ဒါလိုခေါ်တိုင်းမှာ list view တစ်ခုဖြစ်တယ်เนาะအဲ့တော့နောက်ပိုင်းကျရင် on by view holder ပြီးရင် on create on by view on create on by view အဲ့တော့ကျွန်တော်ပြောလို့ method ကတစ်ချိန်တည်းခေါ်ခံရတာမဟုတ် screen တစ်ခုစာဆို screen တစ်ခုစာ list view စီလောက်ခေါ်ခံရမှာအဲ့တော့ကျွန်တော်ဒီမှာလာပြီးတော့သူdown ဆွဲချမယ် down ဆွဲချရင် set ပြီးခေါ်လိုက်မယ်သူကဘာလဲ on create view ဟိုတာ on by view ဟိုတာ on create view ဟိုတာ on by view ဟိုတာ on create view ဟိုတာ on by view ဟိုတာ on create on by ပြီး on create မလာတော့ on by နေရှိရှိခေါ်ပြီးတွေ့မလားဒီအောက်မှာကြတော့အဲ့လိုပဲကျွန်တော် set ဆွဲချ set ဆွဲချတော့လောက်လဲ on by view ဟိုတာ class method ကိုပဲခေါ်တော့တယ် on create ကိုမခေါ်တော့ဘူးဒါဟာကျွန်တော်တို့ရဲ့ recycle နည်းပညာအောင်မြင်တဲ့ဟို inflate လုပ်တဲ့ကောင်တွေဘာတွေဖြစ်တဲ့ on create view ဟိုတာ method ကိုမခေါ်ပဲနဲ့အဲ့ဒီ on by view ဟိုတာ method ကိုပဲအချိန်ချင်းခေါ်နေတယ်ဆိုတော့လက်တွေ့တက်တွေပြပေးခြင်းနာလေဖြစ်တော့လေတတိအဲ့တော့ဒီတင်ကတာလောက်ပဲနောက်တင်ကတာကျကျွန်တော်က key line နဲ့ typography icon graphy ကျောင်းသွားမယ်ကျေးဇူးများဒီမှာ wifi collaborator.mania.com ပါ